အားလုံးပဲမင်္ဂလာပါရှင်မိုင်စတာမြန်မာရဲ့စေရီတို့အကြောင်းအစီအစဉ်ကနေပြန်နေကြည့်ဆိုလိုက်ပါတယ်ဒီတစ်ခါမှာတော့အားလုံးရဲ့ရင်းနှီးပြီးတော့ပရိသတ်တွေရဲ့အသေးအကြောင်းရန်နေမဲမင်တာချော်လီလီကွမ်ဆူနဲ့ပတ်သက်လို့စိတ်ဝင်စားစရာကောင်းတဲ့အချက်တွေကိုမျှဝေပေးသွားပါမယ်ဒီစီစီလေးမစားခင်မှာဒီစေရီတို့အကြောင်းနဲ့ပတ်သက်လို့အမားလေးတွေပါသွားမယ်ဆိုလို့ရှင်လေဒီခဏလေးပြီးပါလို့ကြိုပြ
ဆိုရင်လာဆလေးရနေ့ကတောင်ကိုရီးယားနိုင်ငံကျောင်းကြီးခရိုင်မှာမွေးဖွားခဲ့တာဖြစ်ပါတယ်အရင်မြင့်ကတော့တရမကိုလေးမီတာရှိပြီးတော့သွေးမျိုးစားကတော့အိုဖြစ်ပါတယ်ညီမလေးတယောက်ရှိပါတယ်နော်သွေးဟောဆောင်ဖြစ်ပွဲဦးမထွက်ခင်ကစစ်မှုထမ်းခဲ့ပြီးတော့2000ခုမှာစစ်မှုထမ်းတာပြီးဆုံးခဲ့ပါတယ်2018ခုနှစ်မှာတော့ဟီယာဟီကမ်ဆိုတဲ့ဇလန်တွင်မှာပွဲဦးထွက်ခဲ့တာဖြစ်ပါတယ်နော် တဘောကောင်းပြီးတော့ကျင်နာတက်သူဖြစ်သလိုအမှုပညာရှင်အချင်းချင်းလဲဖေဖေမမရှိတက်သူဖြစ်ပါတယ်အလုံးလောက်ရတာလဲအဆင်ပြေတဲ့သူဖြစ်ပြီးတော့လူတိုင်းကသူ့ကိုချစ်ကြပါတယ်နော်လူအပ်တဲ့နေရာမှာလဲအမြဲတမ်းလူတန်းလေးရှိပြီးတော့ညံ့နာမြင်လိုက်တာနဲ့ပျော်လာရီမောလာနိုင်အောင်လုပ်နိုင်သူလေးဖြစ်ပါတယ်အမြင်တိုကြားနေပေမဲ့အမှန်တက်နေတာမျိုးမဟုတ်ဘဲနဲ့အမြဲတမ်းဟန်ဘယ်ဖြစ်နေသူပါဒါကလ
ကိုနှစ်သက်ပါတယ်ပကြီဆွဲတာကာတွန်းဖတ်ရတာကိုငငယ်လေးကလေးကနှစ်သက်ပြီးတော့ကာတွန်းရေးစရာဖြစ်ချင်ခဲ့လို့သိရပါတယ်အားကစားမှာတော့ဘတ်စကတ်ဘောကိုနှစ်သက်ပါတယ်သူကိုယ်တိုင်လည်းအမြဲတမ်းပြုံးပြီးတော့ပရိသတ်တွေကိုလည်းရင်မောပျော်ရွှင်အောင်လုပ်ပေးလေးရှိရဲ့လူကန်စုကသူ့ရဲ့ idea တိုင်းနဲ့ပတ်သက်လို့တော့အမြဲတမ်းပြုံးပြီးတော့အရေးရှိရှိနဲ့တွေ့လျားတဲ့သူမျိုးကိုသဘောကျတယ်လို့ပြောခဲ့မှုပါတယ်ဒါကတော့ entertainment လောကမှာအောင်မြင်မှုတွေအများကြီးရရှိပြီးတော့စုတွေလည်းအများကြီးရရှိခဲ့တဲ့လီကွန်ဆူနဲ့ပတ်သက်လို့စိတ်ဝင်စားစရာကောင်းတဲ့အချက်တွေကိုမျှဝေပေးခဲ့တာဖြစ်ပါရဲ့เนาะနောက်လာမယ့်စေတို့အကြောင်းအစီအစဉ်မှာဆိုလို့ရှိရင်လေတခြားစိတ်ဝင်စားစရာကောင်းတဲ့အမှုပညာရှင်တွေရဲ့အကြောင်းကိုဆက်လက်ဖော်ပြပေးသွားမှာမို့လို့ဆက်မျှဝေကြည့်ရှုအားပေးကြပါဦးရှင်ကျေးဇူးတင်ပါတယ်ရှင်